အဝေးမှာခက်ခဲနေတဲ့ချစ်သူကောင်မလေးကိုအရာရာပြေဆုံးအောင်ဖြည့်ရှင်ပေးနေတဲ့ Sugar Daddy လေး Mario ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ Asia Star New Page ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ရှင်။ Mario ကတော့မြန်မာပရိသတ်တွေရဲ့အသေးစွဲမင်းသားတလက်လို့တောင်ပြောလို့ရပါတယ်။ Beam Set ကနဲ့ယုံပြည့်ယုံရှံအားပေးမှုရခဲ့တဲ့သူပါ။သူရဲ့နာမည်အရင်းကတော့ Northwest Morrow ဖြစ်ရဲ့ဖြစ်ပါတယ်။ Mario ဒါမှမဟုတ်အိုးလို့လည်းလူသိများပါတယ်။ဒီဇင်ဘာလရဲ့1988မှာမွေးဖွားပြီးတော့ထိုင်းတရုတ်ဂျာမန်သွေးနှောတစ်ယောက်လည်းဖြစ်ပါတယ်။16နှစ်တည်းကမော်ရယ်အဖြစ်စားလုပ်ခဲ့ပြီးတော့2009ခုနှစ်မှာကောင်းဆောင်မင်းသားအဖြစ်ရိုက်ကူးခဲ့တဲ့ဆက်က The Love for Sun နဲ့လူသိများလာခဲ့ပါတယ်။2010မှာတော့မြန်မာပရိသတ်တွေတော်တော်များများလေးခြိမ်းတဲ့သက်ကြတဲ့ First Lap A Little Thing Collab ဆက်ကနဲ့အောင်မြင်မှုရရှိခဲ့ရလည်းဖြစ်ပါတယ်။သူဟာ Channel 3ရဲ့ 4+1 အဖွဲ့ဝင်တစ်ယောက်ဖြစ်ပါတယ်။2013မှာတော့ Mario ကသူ့နာမည်နဲ့ Mario Moral Foreman ကိုပိုင်ရှင်မွေးကိုထုတ်လုပ်ခဲ့ပါတယ်။ဂျော်ညာရီလည်းအများကြီးရိုက်ပြီးတော့စုရီလည်းရရှိခဲ့ပါတယ်။ထိုင်းနိုင်ငံမှာကိုအရန်အောင်မြင်ကြတဲ့မင်းသားတစ်လက်ဖြစ်ပါတယ်။အလုတ်စူးစားလုံးလို့အိတ်ချိန်နေပါတဲ့သူကရတဲ့အချိန်မှာရောက်တဲ့နေရာမှာရသလိုအိတ်တက်ပါတယ်။လက်ရှိမှာမြန်မာနိုင်ငံကိုနှစ်ခေါက်ရောက်ဖူးပြီးပါပြီ။မြန်မာမိုဟင်းကားကိုချိန်နေတက်ပြီးတော့အခွင့်ရေးရရင်မြန်မာပြည်မှာရုပ်ရှင်ရိုက်ချင်ပါတယ်လို့လည်းပြောခဲ့ပါတယ်။မာရီယိုရဲ့ချစ်သူကောင်မလေးဖြစ်တဲ့ဂျွန်ဂျီကရုပ်ရှင်တရုတ်ဆောင်တစ်ယောက်ဖြစ်ပြီးတော့အဆိုတော်နဲ့အဆီဇင်တစ်ဆက်သူတစ်ယောက်လည်းဖြစ်ပြီးတော့ထိုင်းနိုင်ငံရဲ့အောင်မြင်ရေးအနုပညာကျင်းပလေးလည်းဖြစ်ပါတယ်။ဒီမှာ2013ခုနှစ်မှာပွဲဦးထွက်ခဲ့တဲ့ KNA ရဲ့အဖွဲ့ဝင်တဦးဖြစ်ပြီးတော့ပွဲဦးထွက်ပြီး3နှစ်အကြာ2016ခုနှစ်မှာအဖွဲ့ဖြတ်သိမ်းခဲ့ပြီးတော့2022ခုနှစ်မှာပြန်လည်ပြီးတော့စုံစည်းခဲ့ပါတယ်။ဒီမှာထိုင်းလူမျိုးဖားခင်နဲ့ဖိလစ်ပိုင်လူမျိုးမိခင်တို့ကမတ်လ29ရက်1992ခုနှစ်မှာမွေးဖွားခဲ့ပြီးတော့ထိုင်းနိုင်ငံမှာမွေးဖွားကြီးပြင်းခဲ့တဲ့သူလည်းဖြစ်ပါတယ်။ဒီမှာမွေးချင်းညီမနှစ်ယောက်လည်းရှိပါတယ်။မာရီယိုကတော့မော်ဒယ်အဆူရောမလေးဂျန်ဂျီဂျန်ဂျီရာနဲ့ထွဲလာတာအခုဆိုရင်တော့9နှစ်ကျော်သက်တမ်းကိုရောက်ရှိနေပြီလည်းဖြစ်ပါတယ်။ဒီမှာမာရီယိုကိုမြင်မြင်ချင်းသဘောချခဲ့တာဖြစ်ပြီးတော့မာရီယိုနဲ့ပထမဆုံးစားတွေ့တဲ့အချိန်ကတော့မာရီယိုကဖီမက်ဆက်လန်းကိုတရုတ်ဆောင်ခဲ့တဲ့အချိန်အပါဒါအပြင်မာရီယိုကိုကျမဘက်ကစိတ်ဝင်စားခဲ့တာကြောင့်ပထမဆုံးအချိန်ရှီလာမြောင်ပေးလှုပ်ဖူးခဲ့တဲ့အမျိုးသားလေးဖြစ်ပါတယ်။ပထမပိုင်းမှာတော့မာရီယိုရှီတိုးလာနိုင်မလားလို့စိုးရိမ်ခဲ့ဘူးပေမဲ့နောက်ဆုံးမှာတော့ချစ်သူတွေဖြစ်ခဲ့ကြပြီးတော့အခုဆိုရင်တော့9နှစ်တောင်မှရှီသွားပြီလို့သူမပြောကြခဲ့ပါတယ်။သူတို့နှစ်ယောက်ရဲ့အခြေအနေကအတိတ်မှာပြဿနာတွေရှိခဲ့ပေမဲ့ဘယ်တော့မှလက်တွဲမဖြုတ်တော့ဘူးလို့ဆိုပါတယ်သူတို့နှစ်ဦးကတယောက်နဲ့တယောက်အရင်ချစ်ကြတဲ့အဆုံးတွေတွေဖြစ်ပေမဲ့မီဒီယာပေါ်မှာတယောက်အကြောင်းတယောက်ထုတ်ပြောလို့မရှိတာကြောင့်လမ်းခွဲလိုက်ပြီးဆိုရဲကောလာဟာလာတွေအကြာခဏအထွက်ပေါ်လာတတ်ပါတယ်။မာရီယိုကတော့ကျွန်တော်ကအရင်လိုကျွန်တော်ကောင်မလေးကိုချစ်စေပါပဲ။ကျွန်တော်တို့နှစ်ယောက်အာမန်ဆုံးတွေလိုနေကြတာကြောင့်အတွဲပုံတွေတိတ်ပြီးတော့မတင်ပြတာပါ။ထူးခြားတဲ့နေ့တွေ၊မွေးနေ့တွေအားလည်းရက်တွေမှာတော့တယောက်ကိုတယောက်အချိန်ပေးပြီးတော့ဖြတ်တန်းပြကြတယ်လို့ပြောခဲ့ပါတယ်။တွဲလာတဲ့တောင်လျှောက်မှာကောင်မလေးနဲ့ပတ်သက်ပြီးတော့မာရီယိုကသူ့မဲ့လူမှုကွန်ရက်မှာသိပြီးတော့ဖော်ပြလိမ့်မရှိသလိုပွဲတွေကိုလည်းအတူတူတက်လိမ့်မရှိပါဘူး။2022ခုနှစ်ရောက်တော့မှသာမာရီယိုကကောင်မလေးကိုထုတ်ကြွားခဲ့ပြီးတော့မီဒီယာတွေကိုပါအသိပေးလာတာလည်းဖြစ်ပါတယ်။နှစ်တည်းအကြာကြီးတွဲလာခဲ့ကြတာမို့သူတို့နှစ်ယောက်လက်တွဲချဖို့ကိုပရိသတ်တွေကစောင့်မျှော်နေကြတာပါ။မကြသေးမီကဂျွန်ဂျီကလက်ထပ်ပြီးကလေးဝူပတ်တဲ့စီစဉ်တစ်ခုကိုတက်ရောက်ခဲ့ပြီးတော့အဲ့ဒီအစီအစဉ်မှာလက်ထပ်ဖို့စီစဉ်နေပြီလားလို့မေးတဲ့မိကုံးကိုရီပြီးတော့ပြန်ဖြေခဲ့ပါတယ်။ဒီမှာအဲ့ဒါကိုမတွေးရသေးဘူးဆိုတော့ကလေးယူဖို့ဆိုတာလည်းအဝေးမှလိုပါသေးတယ်။ကျမတို့နှစ်ယောက်ကအနာကက်မှာလုံးစရာရီကိုစီနဲ့အများကြီးရှိနေတာပါ။နှစ်ယောက်ကဘယ်အချိန်မှအတူတူရှိနိုင်မှာလဲလို့မေးရင်တော့တေချာတိတိကျကျမပြောနိုင်သေးဘူး။အိမ်တော်ပြုဖို့နဲ့ကလေးယူဖို့မစင်စားခင်လုံးချင်တာရီအများကြီးရှိသေးတယ်။တာဝန်ဝယ်တရားရီနဲ့တူညီတဲ့ပန်းနိုင်ကိုအရောက်လန်းကျင်သေးတယ်။အထူးသဖြင့်ပတ်ဆက်မများရအောင်အရင်စူးစမ်းပြီးတော့ရှာရအောင်မေး။ဘာဖြစ်လို့လဲဆိုတော့ကျမတို့မှာမိသားစုရှိလာရင်ပတ်ဆက်အလုံးလောက်ရှိဖို့လိုအပ်တယ်လေလို့ပြောပြသွားခဲ့ပါတယ်။နောက်ပြီးတော့မာရီယိုကသူ့ကောင်မလေးကိုအရေးတကြီးကြီးစောင့်ကြည့်တတ်ပြီးတော့မကြာခင်မှာပြိပခီးထွက်သွားတဲ့သူ့ကောင်မလေးကပတ်ဆက်နဲ့ဖုန်းဝေါ်ချပြောက်သွားတာကြောင့်ကောင်မလေးကိုလိုအပ်သမျှစရိတ်ကအစနေထိုင်မှုလဲပန်းရင်သုံးဖို့အတွက်အပြင်ဖုန်းသစ်ပါဝယ်ပေးပြီးတော့သူကိုယ်တိုင်ဆက်ဆံရရာဖြည့်ရှင်ပေးခဲ့လို့သိရပါတယ်။တကယ်လို့လိုချင်စရာကောင်းတဲ့ချစ်သူကောင်လေးကိုပိုင်ဆိုင်ထားတဲ့သူမကတော့ကံကောင်းလွန်လာပါရဲ့ရှင်။